Fresh to the max. Kongzong jinzin pawine. Friends jinyu ate. Caffeine free phit lo jamai ne nyu se ye. Taw chi lai ba. Friends jinyu ate.လူငယ်23ဦးပိမိပျောက်ဆုံးနေတာကြောင့်ရှာဖွေကယ်ဆယ်ရေးတွေလှုပ်ဆောင်နေတဲ့ချင်းရိုင်ခရိုင်မဲဆိုင်ရှိကုတို့ထိုင်းဝင်ကြီးချုပ်ပရာရုချန်အိုချဟာဇော်လ29ရက်နေ့မှာတွားရောက်ခဲ့တယ်လို့သိရပါတယ်အသက်17နှစ်မှ16နှစ်အတွင်းရှိထိုင်းကျောင်းသား12ဦးနဲ့သူတို့ရဲ့အသက်25နှစ်အရွယ်ဘောလုံးနီးပြားတို့ဟာဇော်လ23ရက်နေ့ကတည်းကပျောက်ဆုံးနေခဲ့တာဖြစ်ပြီးကုအပြင်ဘက်မှာသူတို့ရဲ့ဆက်ဘင်းတွေနဲ့ပစ္စည်းတွေတွေ့ရှိရာကနေကုအတွင်းဝင်ရောက်ရှာဖွေကယ်ဆယ်ရေးတွေလှုပ်ဆောင်နေတာဖြစ်ပါတယ်ထိုင်းဝင်ကြီးချုပ်ဟာဇော်လ29ရက်နေ့မနက်ပိုင်းမှာအဲ့ဒီကုကိုတွားရောက်ခဲ့ပြီးရှာဖွေကယ်ဆယ်လုံဆောင်နေသူတွေကိုအားပေးမှုတွေပြုလုပ်ခဲ့ကပျောက်ဆုံးနေသူတွေရဲ့စိတ်မျိုးသားချင်းတွေကိုနှစ်သိမ့်ပေးမှုတွေလုံဆောင်ခဲ့ပါတယ်။မိုးအကြီးကျယ်ရွာသွန်းမှုကြောင့်ရွာသွန်းမှုတွေကြောင့်ကုအတွင်းနဲ့ကုပဝင်းကျင်ဒေသတွေမှာရည်ကြီးမှုတွေဖြစ်ပွားနေတဲ့အတွက်ရှာဖွေကယ်ဆယ်ရေးတွေလုံဆောင်နေမှုဟာအလွန်ခက်ခဲနေတာဖြစ်ပါတယ်။ဘာတွေပဲဖြစ်လာနိုင်ပါစေလှုပ်တာလှုပ်ပါအစိုးရကနောက်ကနေပံ့ပိုးပေးသွားမှာဖြစ်ပါတယ်လို့ဝင်းကြီးချုပ်ဘရာရိုကရှာဖွေကယ်ဆယ်ရေးလုံဆောင်နေသူတွေကိုကုရဲတို့ဝင်ရောက်ကြည့်ရှုခြင်းမပြုမီမှာပြောကြားခဲ့ပါတယ်။ရှာဖွေကယ်ဆယ်ရေးလုံဆောင်နေသူတွေရဲ့လုံဆောင်မှုတွေကိုစိတ်ပူမှုမရှိပါဘူးဒါပေမဲ့အချိန်ကြာမြင့်စွာကိုရဲမှာပိတ်မိနေသူတွေအတွက်စိတ်ပူပါတယ်လို့သူကဆက်ပြောခဲ့ပါတယ်သူတို့ဟာအားကစားသမားတွေပါဒါကြောင့်သူတို့ဟာတတ်မှာပါတယ်လို့ကိုရဲကပြန်ထွက်လာချိန်မှာလဲပျောက်ဆုံးနေသူတွေရဲ့ဆွေမျိုးသားချင်းတွေကိုဝင်းကြီးချုပ်ကပြောခဲ့ပါတယ်ထိုင်းအာဏာပိုင်တွေကရှာဖွေကယ်ဆယ်မှုတွေကိုနိုင်ငံတော်အဆင့်သတ်မှတ်ပြီးအကြီးအကျယ်လှုံ့ဆော်နေကနိုင်ငံတကာကလည်းကူညီထောက်ပံ့မှုတွေပေးနေတယ်လို့သိရပါတယ်